ဘာသာမဆိုဘယ်လူမျိုးမဆိုနော်ဘာသာရေးအဆုံးအမတွေကမကောင်းတာကိုဘာသူမှမဆုံးမခဲ့ဘူးကျမတို့ဗုဒ္ဓဘာသာဝင်ဖြစ်တဲ့အတွက်ဗုဒ္ဓဘာသာပေါ့နော်မြတ်စွာဘုရားရဲ့အဆုံးအမနဲ့ပဲပြောရမယ်ဆိုရင်ဘယ်အချိန်ဘယ်ခါမှမဟုတ်တာကိုမလုပ်မိပါစေနဲ့အမြဲတမ်းသီလအမြဲပါစေနော်ကိုယ်ခံစားရတဲ့ကိစ္စဝိစ္စတွေဒီနော်အမားကိုအမမမသိတာလည်းဖြစ်မယ်ကျမတို့ကအမှန်ကိုလုပ်ပေမ
ကိုယ်ကြောက်သူများစိတ်မစင်းရဲပါစေနဲ့